1338 ခုရာသူလဇံ23ရက်နေ့ညသူမျိုးပရိယတ်တိသာသနာမူလစာပြန်ပွဲစာမေးပွဲသူလမဟာပွဲနှင်းသဖြင့်အခမ်းအနားပွဲ၌ဟောကြားအပ်သောမန်ယုဒ္ဓနိကေနိဒာနဝက်ကသံယုဒ္ဓနိကေသလာယရဏဝက်ကသံယုတ်ပါဠိတော်အာဒီဝီသဝက်၌လာသောဒါရုခန္တော်ပမာသုတ်တံတရားတော်ဟိုကြီးဒီကနေ့ဒါရုခန္တော်ပမာသုတ်တံမြတ်စွာဘုရားရှင်ကောသံပြီမြို့မှာသရင်သုံးပြီးတော့နေတဲ့အခိုက်ဒေသစာရီလှည့်ပြီးတော့ကြွချီသွားရင်ကင်ကမြေကံတဏီယာရောက်တဲ့အခါကျတော့အပန်းဖြေနန်းနေရင်းနဲ့တောအုပ်ကလေးတစ်ခုကိုကြောမိပြူးပြီးတော့ကင်ကမြေပဲမျက်နှာမူပြီးတော့ထိုင်နေတဲ့အချိန်အခင်းကမြေတွင်သစ်တုံးကြီးတစ်ခုမျောပါလာတာအကြောင်းပြုပြီးတော့မြတ်စွာဘုရားအဲ့ဒီမှာသုတ်တံတရားတစ်ပုဒ်ဟောခဲ့အဲ့ဒီသုတ်တံကိုဓာရုခန္ဓာဘုမသုတ်တံလို့အမိတက်ပြီးတော့သလာရဏဝေကမာယုပါဠိတော်မှာမင်္ဂရဏတင်ထားအားကြောင့်ဒီကနေ့အဲ့ဒီဓာတုခန္ဓာဘမသုတ်တံတရားဒေသနာသဗ္ဗညုမြတ်စွာဘုရားခင်ကမြေကန်းကတောအုပ်ကလေးကိုကြောမိပြုတ်ပြီးတော့သစ်ပင်ရင်တစ်ခုမှထိုင်ရွက်ခင်ကမြေပဲကိုမျက်နာမူပြီးတော့သံဃာတော်များဝန်းရံ၍ထိုင်နေတော်မူတဲ့ပုံဒီကနေအာယုံရယူပြီးတော့အဲ့ဒီတရားပိုင်ရှင်သဗ္ဗညုမြတ်စွာဘုရားကိုယူသေးစွာလက်ဥချီမူရှိခိုးကြအောင်စို့ယောဇီနောအနေကဇာတိယံသဗုဒ္ဓတာရမင်္ဂဇီဝိတံပိဘောဓိပိမတောအလေကမာနသောအဒါတိယီဝအဋ္ဌိကသာဒါနပါရမိတတောပရံအပူရိသီလပါရမတိကံပိဒါသမိတ္တိယောပယာတမေကတံတမိကဒီပကံနမမယောစီနောငါဘာမညွတ်ယံဟွန်းကိုမညွတ်မထိတ်ချင်းသိစိတ်ဖြင့်နင်းနေချိန်ဖန်အောင်ပွဲခံ၍အောင်လံလွှင့်သူအချင်းအောင်တော်မူမြတ်စွာဘုရားသည်အနေကဇာတိယတိနေသုံးလေးကနံရေ၍ချင့်တွေးမလွယ်များကျွဲလာစွာဘဝဘဝလေးအသင်ချင်းနှင့်ကဘာတသိန်းတို့ကာလအတွင်း၌ဘောဓိပေမတော်ဘောဓိဉာဏ်ကြီးရွယ်တိုင်းပြည့်စုံဒုတိကတံသဗ္ဗညုတ္တရွှေဉဏ်တော်ကိုရယံစိတ်ထားလိုလားတောင်းတတော်မူခြင်းကြောင့်ဝဗုဒ္ဓတာရံကိုယ်တော်ယင်သွေးအသက်ပေး၍ခြေရေးဖြာစီသဲနှလုံးနှင့်ပမာမိရသည်ဇာလီကနာစိန်တို့ကဲ့သို့သောသမိသာမရီဒေဝီတို့ကဲ့သို့သောဇနီးမိဖုရားနှင့်တကွဖြစ်သောအင်္ဂဇီဝီတံပီးမဟာသွေးမဟာယီရာဇယုတ်ကုန်အင်ကြီး၍ဖြိုးစီသဘေကုအင်္ဂါကြီးငယ်နှင့်တကွလူဝဲအမြတ်ခေါ်မှတွင်ကြောင်းအသက်တချောင်းကိုပင်တော်လီအလေကမာနသောငါသားငါသမီးငါဇနီးကငါဒီငါနှငါကြံငန်းဒီငါသန်းရန်၍ငါရွှေငွေနဲ့ငါမြေငါရာငါဥစ္စာဟုတဏှာမေးရှင်းမပေးရအောင်ယမက်ပိတ်ပုံစိတ်နှလုံးမှာစိတ်သုံးတော်မူခဲ့သည်ဖြစ်၍အဋ္ဌိကသာလိုရှိလာခြင်းလာကတိယုံမြမဟုအလူကံပုဂ္ဂိုလ်များတို့တို့အားအဒါတိယေဝသဗ္ဗညုညံရဖို့ယံဟုစိတ်တန်ရည်စူးတတတုဖြင့်သဗ္ဗညုညံရဖို့ယံဟုစိတ်တန်ရှိပြေတတရှိ၍လှူပေးတော်မူခဲ့သည်သာလင်းတည်းဒါနပါရမီအပြားသုံးလီဒါနပါရမီတော်များကို၎င်းဝါဒါနပါရမီဒါနပါရမီဒါနဥပပါရမီဒါနပါရမတ္ထပါရမီတိဟုသောပြာသုံးလီဒါနပါရမီတော်မြတ်ကို၎င်းတတောပရံတို့ဒါနပါရမီမှတမျိုးတခြားဓမ္မသာလင်ဖြစ်သောသီလပါရမတိကံပိ
Nila barami, nikama barami, Benya barami, wiriya barami, Khandi barami, visa barami, Mida barami, Adidhana barami, Ubeka barami, Dihuda barami, Domya bangolagam, Aburi zaminyu nyahu, Yabu yahu, Seda yizu the dadu, Piensibu, Pijenda mugalevi, Tavanto barami seba, Ajebwaga, Abiadonze, no maluero e. Eria dezon deza majanya, Aung longa golon bizon da mujin yam. Egadam, Biamana lu, long bondu, dream ye do, mia machine, a machine I. Madu a madu nandi, a mia kaumu bogo, do ye pizza. Uba ya dan suji poise, kadam jehu. Barami da no benson yui. Yau da muji, yau da muka levi, wa yau da muda jam. Ega di baga sama, tenu kama miembe, thandrada jodam yori, myoke yavi. Luyo naba, biama majun badawa, kabendo yi. Wazin kumiya. Daku di da, gajun yi da bwali, pshida muda da. Tanzi na unga ba, manyo yan hongo, manyo ma de chende se bien. Ne ne jay pao aung bwe kanywe aung lan luen du to aung da mu miya zwa payagu mayan deya ha bogu deya na bogu suja gong da du du miya zwa nga ganda go du nga thamo wajanu do di namama gaya wazi mano jile ye ezali nyo layo le aung mo yue shiko unyo jaba gong I miya zwa payam Nama ma go no na long bong ba biang biang mango le a yue. Kaito miya no le o mo yue. Si ko u nyo ja ba gong I miya swa paya. Egandamayan Bhagawa Gautambiyan Viharadi Gengaya Nadiyadiri Egandamayan Kadavane Bhagawa Bhunda Chaupata Gengta Pinyashino Miyaphyadi Gautambiyan Gautambiyo Anina Gengaya Nadiyya Gengami Diri Gananai Mahada Gauabhi Miyadho Wa ayi doyabhi Miyabhya Lazwada Bhikutangina Yahanto Doya Bhavni Thadine Kwa We had a dear Yabada, Yada, Shrimp, Yon, the name, the only she need a Mugeva. The Haduka, Bona Shabbat, and Babinja, Shinom Yabia, Gotham be mute. Godi da Rama, look at it, Godi da Yon, Jong Daji, the name, the Willy, your neighbor, or Mure, come up. Babinja, Yazavia, Giki, did that, Sadi, Lily, Draji, or Muyen, at Mangarongaya, Chang. Dita Zari Lili Jwa Chiyin Baya Dwarong Soyin. Genga Mie Ganga Do Oakley Deku Ye Aza Go Dabe Jun Mie Swa Pya Jin Jau Dambu Gare. Eri Niyama Bona Chaupa Degen Paya Jin. Kayipan Nwana Mulo Kita Anani Ome Lo. Alo Ajwipi De Anana Mati Mie Go Mena Mule De Akaja Do Anana Mati Mie Ga Eri. Genga Mie Ganga. Ami biu bau ni re do dang li de kuga tu benji de kuye ayem ma. Bau dalana dama abalim. Payaru atin leo leo bada niya dengue kenjin biro bi. Eri ateka ni biro ta binyo paya jen taino mubo ya nata tingan yigo lego kao biro eri niya ma kenjwe. Payade niya bine. Eri lo niya dengue kenjin bine sen bide akajaro ma ta binyo miya swa biya ka do uji go jom mi biu. Kengam yiwe go nye na mu yuwe tabe nyo miya swa piya jen thay na mu lai di. Kengam yi jika le mu uja. Mu yiri dele ha si sen bira dao nya yi yo chong yi miyong yi yo. Agong lo yi ahong agong bira. Di tan to yi ayem sen si sen ni de achen kengam yiwe miya na mu bira paya arima thay maal. Miya swa piya ka kengam yiwe go thang le de so ye.
ဘုရားရှင်မြတ်မြတ်ကလေဘယ်လိုထိုင်ကြတုံးဆိုတော့ဘုရားရဲ့ဝဲဘက်ကတချို့ဘုရားရဲ့ရာဘက်ကတချို့ဘုရားရဲ့လက်ဝဲဘက်ကကိုရောရှင်မြတ်ဒီကိုဘေးခိုင်ပြီးတော့ထိုင်ကြတယ်ဘုရားရှင်ရဲ့လက်ရာဘက်ကကိုရောရှင်မြတ်ပေါင်းတို့ကလည်းပဲမြတ်စွာဘုရားကိုမျက်နာမူတော့ဦးကြီးနဲ့ခင်ဗျာမြေကိုဘေးခိုင်ပြီးတော့အဲ့ဒီမှာထိုင်တော်မူကြ ဘေးကမြေကိုလှမ်းကြည့်လိုက်မယ်ဆိုရင်ကိုရောရှင်မြတ်ဒီလွယ်လင့်တကူကြည့်နိုင်ကြ။ဖယားရှိတဲ့တွေကထိုင်းနေမယ်ဆိုလို့ရှိရင်ခင်ဗျာမြေကြီးကိုကိုရောဒီကြောပေးရသဖြစ်နေ။အဲဒါကြောင့်မလို့ကိုရောရှင်မြတ်ကဖယားရှိတဲ့တွေကမထိုင်ဘူးဝဲရာကထိုင်ကြ။ဖယားရဲ့ဖယားရဲ့နောက်ကြောကြည့်လိုက်လို့ရှိရင်ဖယားအမိပြုတ်ထားတဲ့သစ်ပင်ကြီးနဲ့တကွတော့အုပ်ကြီးရှိ။ မနီမွေအဲ့ဒီတောဇာကမြက်ခင်းကလေးတစ်ခုမှလှမ်းပြီးတော့ကြည်လိုက်လို့ရှိရင်လည်းပဲနန္ဒဂောပါလကခေါ်တဲ့နန္ဒအမိရတဲ့နွားကြောင်းသားတယောက်ကအဲ့ဒီမှာနှစ်အုပ်ကြီးကိုနွားကြောင်းပြီးတော့နေတယ်တဲ့။ခင်ဃာမြေတဲ့အာယုံယူကြည့်လိုက်တဲ့အခါကျတော့ရေတွေတဟုန်ဝန်းစည်းစင်းပြီးတော့လာတဲ့ပုံဒီကနေတို့ပြီးသားအာယုံရယူထား။ဒေနာခောပနသမေနာ ဒေနာခောပနသမေနာဒုကေသူဘုံတော်၆ပါးသင်ရင်သဗ္ဗညောဖျားရှင်ကင်းကမြစ်ပဲကိုမျက်နှာမူ၍ကင်းကမြေကန်းသစ်ပင်ရင်တခုမှာတောအုပ်ကြီးတခုကိုကြော်ပေးပြီးတော့ထိုင်တော်မူတဲ့အချိန်၌ကင်းကရနတိယကင်းကမြေသောတိနာယေအရင်ဖြစ်အောင်ရှာမာနံမျောပါ၍လာသောမဟာနန်ကြီးကျယ်လာသောဒါရုကဏံသေတုံကြီးကိုဘဂဝါဘုံတော်၆ပါးသင်ရင်သဗ္ဗညောရှင်တော်များဖျားသည် အတ္တသာကိုအတ္တသာဧဝမြင်ဝတင်တင်လှမ်း၍တွေ့မြင်တော်မူလိုက်သည်သာလင်းဒီမြတ်စွာဘုရားရှင်ခင်ဃာမြေတဲ့အာယုံယုံကြည့်နေတဲ့အချိန်ခင်ဃာမြေတဲ့ကသစ်တုံးကြီးတစ်ခုရေထဲမှာတလိမ့်လိမ့်နဲ့မျောပြီးတော့ပါလာတာသဗ္ဗညုမြတ်စွာဘုရားရှင်အဲ့ဒီမှာတွေ့မြင်တယ်ရေထဲသစ်တုံးကြီးကတလိမ့်လိမ့်နဲ့ခင်ဃာမြေရေထဲမျောပြီးတော့လာတာမြင်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားစိတ်ထဲအကြံတော်
ဝေယံမသရေသုံးထိုင်နေတော်မူကြတဲ့သံဃာတော်ပေါင်းအရှင်ဆုံးတို့ကတရားတတ်ဖို့ဟောရရင်ကောင်းမေလို့အဲဒီလိုသာပင်ညိုဘုရားရှင်အကြံတော်ဖြစ်တော်မူလို့ဘုရားရှင်ကမသထနောဒုံမေဘေကဝေအမုံမဟာတံဒါရုကန္တံကင်္ဂါယနရိယသောတိနာအုံရှမာနံဘေကဝေယံတော်မြတ်ဦးရှင်သာရု ကင်္ဂါယနရိယကင်္ဂါမိသောတိနာယေအရင်ဖြစ်အောင်ရှမာနံမျိုးပါ၍လာသောမဟာတံကြီးကျယ်လာစွာသောအမုံတာရုကန္နဟောဝသေတုံကြီးကိုတုံမေသင်္ချေသာတို့သည်ပသတ္တနောပသတ္ထနုမြင်ကြရကုန်၏လောခြေသားတို့ဟောဝကင်္ဂါမြင့်တွင်မှာမျောလာတဲ့သေတုံကြီးတစ်ခုခြေသားတို့မြင်ကြရလားမြတ်စွာဘုရားရှင်သင်္ကန်းယုံထဲကညာဘက်လက် လက်ရပဲလက်တော်ကိုထုတ်လက်ရပဲလက်တော်ဆန်တန်းလက်ညွှန်းညွှန်ပြီးတော့ခင်္ခာမြေတွေကသေတုံးကြီးကိုဘုရားရှင်ညွှန်ပြပြီးသံဃာတော်ပေါင်းတို့ကိုမေ့တော်မူတဲ့ခြေသားတို့ဟောခင်္ခာမြေတွေကသေတုံးကြီးခြေသားတို့မြင်ကြရဲ့လားအဲ့လိုခင်္ခာမြေတွေကသေတုံးကြီးခြေသားတို့မြင်ကြရဲ့လားလို့ဘုရားရှင်လက်ညွှန်းညွှန်မေ့တော်မူတဲ့အကမှာသံဃာတော်ပေါင်းရှင်ကောင်းတို့ကလည်းပဲ ပထမတော့မြတ်စွာဘုရားရဲ့တရားမှအာယုဇိုက်ပြီးတော့နေရာကနေပြီးတော့သံဃာတော်900ရာသော900ရာသောသင်္ဃာတော်ရှင်မြတ်တို့ရဲ့မျက်လုံးတော်အစုံတို့သည်ဘုရားရဲ့ရွှေမျက်နှာတော်ကိုမျက်နှာလွှဲပြီးတော့ခင်္ခာမြေကိုလှမ်းပြီးတော့အာယုပြုလိုက်ကြတယ်ဘုရားရဲ့ရွှေမျက်နှာတော်ခဏလေးခွာထားပြီးတော့ခင်္ခာမြေလှမ်းကြည့်လိုက်တဲ့ဆိုရင်ပဲသံဃာတော်ရဲ့မျက်လုံးတော်အစုံ ရည်ထဲမှာတလိမ့်လိမ့်နဲ့မျောပြီးတော့လာတဲ့သေတုံးကြီးတခါနဲ့ဘွားကနေတွေ့မြင်ကြရပြီအဲဒီကမှာသံဃာတော်ပေါင်းအရှင်ကုန်းတို့ကအေးဝံပန်းတေဘန်တေဘုန်းတော်ကျောက်စုံတကုတ်ကုန်းနဲ့ပြည့်စုံတော်မူတဲ့ရှင်ဘုရားအေးဝံမြင်ဒီကမှန်လာပါ၏ရှင်ဘုရားတပည့်တော်တို့မြင်ပါတယ်ဖုရားပသမဘန်တေဘန်တေရှင်ဘုရားပသမမြင်ကြရပါကုန်၏ဘုရားတပည့်တော်တို့တွေ့ပါတယ်မြင်ပါတယ်ရှင်ဘုရားဖုရားလို့ ပြန်ပြီးတော့လျှောက်ထားတဲ့အခါကျတော့သံဃာတော်ရှင်မြတ်မြတ်ခင်္ခာမြေတွေကသေတုံကြီးလည်းမြင်ပြီးမြတ်စွာဘုရားစကားကိုလေးပဲကြာညာနာနာအာယုံစိုက်မိကြတယ်။
အာယုစုဆိုင်စေခြင်းတဲ့အတွေ့အကြုံမြတ်စွာဘုရားကအဲ့ဒီမှာခင်ဗျာမြစ်တွင်းကိုသေသေးချာချာညွန်ပြပြီးတော့မေးပါဠိတော်ခမ်းမြတ်မှာလေးပဲတရားဟောကနိယေမြတ်စွာဘုရားမင်းတော်မူတဲ့ဇာတ်ကြီးရှိတယ်ဓမ္မဝဘေကွေတေသသာမိတန်သူနာတာဘာတုကမနာသေးကြောထာဘေကဝေယန္တမြာဥစ္စေသာတုတုံမေသင်္ကြေသာတုကိုဓမ္မတရားကိုတေသသာမိဟောပြန် တန်တမတုံငါဘုရားဟောကြမယ်တရားကိုတုံမေသင်္ကြေသာတုကိုတမန်တရားကိုတေသသာမိဟောပြန်တန်တမတုံငါဘုရားဟောကြမယ်တရားကိုတုံမေသင်္ကြေသာတုဒီသာတုကံကောင်းစွာသုနာတာအာယုန်တပ္ပစီမတော်ပဲထောင်နာစိတ်ကြကုန်တော့လို့မနတ်တိစိတ်ထဲနဲ့ကရောထရအောင်ယူကြကုန်လို့သာတုကသုနောတာမနတ်တိကရောထလို့မိန့်တော်မူတဲ့ပါဠိတော်များစွာရှိဒါဘာကြောင့်မိန့်တော်မူရတော့ဆိုလို့ရှိရင်တရားနာနေတဲ့တရားနာပရိသဟာ အမျိုးမျိုးဖြစ်နေကြတယ်အေညာပိစိန်တင်တာနိတိတန်တိတယံမတဘာဒီပြင်အကြောင်းအရာတွေကိုကြံစီတွေးတောပြီးတော့လဲတချို့ကထိုင်နေကြတယ်အေညာပိစိန်တင်တာဝိဟရန္တိတချို့လဲဘယ်လိုဖြစ်နေလဲဆိုလို့ချင်းဝိခိတစိတ်တာဝိဟရန္တိတယ်ဝိခိတစိတ်တာနိတိတန်တိမာယေလို့ကိုသူတို့မေမေရရမရှိဘူးစိတ်ကဟိုရောက်ဒီရောက်နေအဲ့ဒီလိုပြေလွှမ်းပြီးတော့ ပြာပုံနဲ့ခဲပြစ်လိုက်သလိုပဲစိတ်တွေတခါတည်းပြန့်ကျဲပြီးတော့အဲ့ဒီလိုထိုင်နေတဲ့ပုံကိုလည်းရှိသေးတယ်ဝိကိတစိတ်တာစိတ်တွေပြန့်လွင့်တယ်တချို့ကလည်းပဲမိမိတို့တရားသာထိုင်ပြီးတော့နာနေတဲ့အာယုံကတခြားမိမိစူးစိုက်မိတော့ဒီပြင်အာယုံတစ်ခုကိုကြံစီတွေးတော့ပြီးတော့ထိုင်နေတာလည်းရှိတချို့ကဘာလို့ရရတော့ဆိုလို့ချင်းဓမ္မံပိပိစဝေခန္ဓာနေတည်တန်းနေပြန့်လွင့်ခြင်းလည်းမရှိဘူး အချားကိစ္စတွေကိုကြံစီနေတာလည်းမရှိဘူးဘာလို့နေလဲဆိုလို့ရှိရင်ဓမ္မံပိစဝေခန္ဓာတရားနှလုံးသွင်းပြီးတော့ထိုင်နေတယ်တရားနာရင်းနဲ့တရားအထုတ်နေတယ်ဆိုပါတော့နာရင်းနဲ့အဲ့ဒီလိုထိုင်ပြီးတော့နာတဲ့တရားကိုဟောတဲ့တရားကိုနာကြားခြင်းဖြင့်နှလုံးမသွင်းမဲနဲ့ဒီပြင်ကမ္မထံတစ်ခုကိုနှလုံးသွင်းနေတယ်ဆိုရင်လည်းပဲဒါတရားနာနည်းကမမှန်တော့ဒီကဟောတာက တရားတည်းမျိုးမိမိနှလုံးသွင်းနေတာကတရားတည်းမျိုးဆိုလို့ရှိရင်အေးအဲ့ဒါဟောတဲ့တရားအတွက်မိမိဘာမှမရလိုက်ပဲဖြစ်အဲ့ဒါကြောင့်မို့လို့ဓမ္မံပိပိစွဲခန္ဓာနိတိတန်တရားဆင်ခြင်ပြီးတော့နေကြတာလည်းရှိတတ်တယ်ပြက်လွင်ပြီးတော့နေတာလည်းရှိတတ်တယ်တခြားတော့ကကြံစီတွေးတော့ပြီးတော့နေတာလည်းရှိတတ်တယ်တချို့ကလည်းဘယ်လိုလဲဆိုလို့ရချင်းချင်းစကားပြောဟောနှီးနောပြီးတော့ဆွေးနွေးပြီးတော့နေကြသေးတယ်တရားနိုင်
ဟောတော့တရားကိုကြကြနာနာမှတ်မှတ်သာသာနာကြစီခြင်းတဲ့အတွက်ကြောင့်တန်သူနာထနာကြကြပါချင်တာတို့ဘာဒုက္ကမနတိကရောတာကောင်းကောင်းကြီးနှလုံးသွင်းပြီးတော့သွားကြပါချင်တာတို့တဲ့အဲ့ဒီလိုမိတ်ရအားကြောင့်မလို့တရားနာတဲ့နိမယကိုကြံကမြပြတယ်အုတ်စင်ကပညာတရားနာနေပုထုပညာတရားနာနေဆိုပြီးတော့တရားနာတဲ့နိဒီပြပါ မလုံးမမြုံလိုလိုပဲပြောကြစို့ရေအိုးကြီးမှောက်ပြီးတော့တရားနာတဲ့နီးဆိုတာရှိတယ်ရေအိုးကြီးမှောက်ထားပြီးတော့အဲ့ရလင်းမြေနာကလူတကာရေအိုးတွေရွက်လာထန့်လာပြီးတော့အဲ့ဒီမှောက်ထားတဲ့အိုးကြီးအပေါ်ကနေရေတွေလောင်းမှောက်ထားတဲ့အိုးကြီးရေတွေလောင်းဘုန်းကြီးတို့ပရိသတ်များဒီအိုးတွေရေရောက်ပါမလားမရောက်ပါဘူးဘာဖြစ်လို့ရေမရောက်တော့အေးရေအိုးကြီးမှောက်ထားတဲ့အတွက်ကြောင့်ဘလောက်ပဲရေတွေလောင်းလောင်းအ
ကျန်လွန်ပြီးတော့နေလို့သကားပြောဟောတသောသောနဲ့နှင်းတော့ပြီးတော့နေကြလို့တူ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 နဲ့ပြောပြီးတော့နေကြလို့အဲဒီလိုဆိုနေပြီးတော့နေပြီးတော့တရားနာကြလို့ရှိရင်ရေအိုးမောက်တရားနာတာလို့ပဲတဲ့အဲဒီရေအိုးတဲ့ရေမဝင်လို့ဒီပုဂ္ဂိုလ်ကြီးကနားတဲ့ဘာတရားမှမဝင်ဘူးတဲ့နော်အဲဒါရေအိုးမောက်တရားနာနီ နောက်တနည်းကဘယ်လိုလဲဆိုလို့ရှိရင်အုတ်စင်ကပညာတရားဟုတ်ပြီအုတ်စင်ကပညာတရားနာနီဆိုတာကတော့ကပိုက်ထောင်နဲ့ပဲရီမုံနေထက်ပြီးတော့နာတဲ့တရားနာနီမျိုးဆိုတော့ကပိုက်ထောင်နဲ့မှာမုံနေပဲရီအင်းကြီးအိတ်ထဲမှာမုံနေပဲရီထက်ပြီးတော့ထားမဆိုးကပုံစားတဲ့ဆိုပါတော့မုံပဲသေးစားတွေထက်ပြီးတော့ထားထိုင်ပြီးတော့နေတယ်အဲ့ဒီထိုင်နေတဲ့အခိုက်အတန့်မှာမိမိရဲ့ပဆိုးကပုံစားထဲထားတဲ့မုံပဲသေးစားတွ
ဒီသားတွေအကုန်လုံးဝေါကနဲ့ထွက်ကြသွားတယ်
ဘွားတဲ့နောက်မပါတော့ဘူးဒီနေရာမှာပဲကြံနေခဲ့အဲ့တော့တရားနာတဲ့အခါမှာလည်းပဲတချို့ကမှတ်ပြီးတော့နာတော့နာတာပဲမန္တတွင်းမယ်မန္တအပြင်ရောက်ပြီဆိုရင်အဲ့ဒီတရားကိုနောက်မပါတော့ဘူးအိမ်လဲကြရောဘယ်နဲ့လဲဟေးတရားနာတဲ့ကောင်းရင်လားကောင်းပါရဲ့ဘာတရားဟောလဲဆိုပြီးဘူးတဲ့နော်အဲ့လိုဖြစ်လို့ရှိရင်ဒီတရားနာနည်းမျိုးစီပါတဲ့တုန်းကပိုက်ထောင်ထဲမုတ်ထဲထားတဲ့တရားနာခြင်းမျိုးပါတဲ့နောက်တရားနာနည်းတစ်ခုကတော့ပုထုပညာတရားနာနည်းအဝကုသပညာတရားနာနည်းဥစဉ်ကပညာတရားနာနည်းပုထုပညာတရားနာနည်းအဝကုသပညာရေအိုးမောက်တဲ့နာနည်းဥစဉ်ကပညာတရားနာနည်းကပိုက်ထောင်မှာမုတ်နေတက်ပြီးတော့ထားသလိုထားတဲ့အခါအကုန်လုံးကြံခဲ့တယ်ဘုဒ္ဓပညာတရားနာနည်းဆိုတာကရေအိုးကြီးဖွင့်ပြီးတော့ထားတဲ့သို့ရေအိုးကြီးဖွင့်ပြီးတော့ဒါအရလေးမျက်နှာကလူတကာရေတွေသဲပြီးတော့လာအဲ့ဒီရေအိုးတဲ့ရေတွေလောင်းအဲ့ဒီရေအိုးတဲ့ရေသူဆန့်သလောက်တော့ရေဝင်သွားတာပဲသူဆန့်သလောက်ရေတွေဝင်သွားပြီးတော့အဲ့ဒီရေပြည့်နေတဲ့အိုးကြီးကိုခုနကလောင်းပြီးသားရေပြည့်နေတဲ့အိုးကြီးကြိုက်တဲ့နေရာသဲသွားကြိုက်တဲ့နေရာထန့်သွားဟိုကျတောက်ချင်းလဲရတယ်ချိုးချင်းလဲရတယ်ဓမင်းဟင်းချက်ချင်းလဲရတယ်သုံးချင်းလဲရတယ်သုံးချင်းတာသုံးရောပဲရေကအိုးတဲ့အပြည့်ပါလာအဲ့ဒီလိုပဲတရားနာတဲ့နေရာမှာတို့တရားနာပရိသတ်များရဲ့နားထဲမှာဒီကဟောလိုက်တဲ့တရားစကားလုံးတွေဝင်လဲသွားတယ်မိမိနှလုံးထဲမှာမှတ်လဲထားတယ်ပတ်ထားပြီးတော့မိမိအိမ်ရောက်သဲဆောင်လဲသွားတယ်မိမိလည်းကျင့်သုံးနိုင်တယ်ဆိုလို့ရှိရင်အဲ့ဒါရေအိုးဖွင့်ထားတဲ့တရားနာနည်းမျိုးတဲ့ဟောရကျွတ်တယ်အဲ့ဒါဆိုရင်တော့အဲ့ဒီလိုမှမိမိအိမ်ရောက်အောင်လဲပါလဲမလာဘူးမိမိလည်းကျင့်လဲမကျင့်သုံးနိုင်ဘူးဆိုရင်နာယုံသာနာပြီးတော့မှတ်လဲမမှန်ပြီးကျင့်လဲမကျင့်သုံးတဲ့တရားနာခြင်းသည်တဲ့ဘာဟိယဓာရုစီရိယသုတ်တံမှာပါရဲ့ဘုန်းကြီးတို့တရားနာပရိသတ်ဘာဟိယသုတ်တံနာပြီးသားလို့ဆိုတယ်ဘုန်းကြီးကဒီစာမြတ်မဲ့ခေါင်းဆောင်ဥပါဒကဒကာကြီးတွေကိုမေးတယ်ဒကာကြီးတို့ဘာဟိယသုတ်တံနာပြီးဗလားဆိုနာပြီးပါပြီတိပိဋကဒရဆရာတော်ဟောသွားပါတယ်ဘုရားတဲ့ဘုန်းကြီးကပြန်ပြီးတော့မေးကြည့်ခြင်းဘာဟိယဓာရုစီရိယကြီးနွားခွေပြီးတော့ပြိဋိနိဗ္ဗာန်စံသွားတဲ့အခါမင်္ဂါတော်ရှင်မြတ်တွေကဘာဟိယသတုသားဘာဟိယပရပိုက်ကြီးတချို့ကလည်းပရပိုက်လို့လည်းခေါ်တယ်တချို့ကအမျိုးသားခေါ်တယ်တချို့ကယဟန်ခေါ်တယ်အမှန်ကတော့ယဟန်တာကြီးလူဝိနဲ့ယဟန်တာဖြစ်ပြိဋိနိဗ္ဗာန်စံတယ်အဲ့ဒီဘာဟိယယဟန်တာကြီးဘေဘဝရောက်ပါသလေတတ္တဂါဂန္တိကောဘိသံပရာယောအဲ့ဒီဘာဟိယရဲ့ဂတိဒီဘေဘဝရောက်ပါသလေလို့မေးတဲ့အခါကျတော့မြတ်စွာဘုရားရှင်အဲ့ဒီနေရာမှာပြန်ပြီးတော့မိန့်တော်မူတဲ့ဇာတ်ကားကလေးတစ်ခုရှိတယ်။ဗန္ဒီတော်ဘေကဝေပါဠိယောဓာရုစီရိယောဓမ္မသာနုဓမ္မန္တဓမ္မသာနုဓမ္မံဓမ္မသာသာနုဓမ္မံပိစ္ဆပါတိနာဇမံဓမ္မာတိကရဏံဝိဟိသေတိ။ဘုရားဒါပြန်ပြီးတော့မိန့်တော်မူတဲ့ဘေကဝေခြေသားတို့ပါဠိယောဓာရုစီရိယောဘာယဓာရုစီရိယခေါ်တဲ့ပုဂ္ဂိုလ်ဒီပန္ဒီတော်ရတ္တမေပညာဖြင့်ပညာရှိတဲ့ပုဂ္ဂိုလ်တယောက်ပါသောတပါရိယဓာရုစီရိယခေါ်တဲ့ပုဂ္ဂိုလ်သည်ဓမ္မသာနုဓမ္မလောကုတ္တရာတရားကိုပါလျော်တဲ့ကျင့်ကိုလည်းပိဿပါတိပတိအာပါတိကျင့်ပြီးလေပြီ။ပါရိယဟာပန္တိတခေါ်တဲ့ပညာရှင်ပုဂ္ဂိုလ်တယောက်အရဟတမေပညာကိုရသွားတဲ့ပညာရှင်ပုဂ္ဂိုလ်တယောက်လောကုတ္တရာတရားကိုပါနဲ့လျော်တဲ့ဓမ္မနုဓမ္မပฏิပတ်ကိုလည်းကျင့်ကြံကြိုးကိုအားထုတ်ပြီးပြီ။နာဇမံဓမ္မာတိကရဏဝိဟေသေသေမင်္ဂလာဘုရားကိုလေဓမ္မာတိကရဏံတရားတော်တည်ဟူသောအကြောင်းကြောင့်လည်းပဲနဝိဟေသေးသည့်မညင်းစေပါအဲ့ဒါပါအဲ့ဒါဒုပိသသိတိတဲ့စကားဘုရားဟောတဲ့တရားနော်မြတ်စွာဘုရားကိုယ်တည်းပြန်ပြီးတော့ပြောခဲ့တာနာဇာမံဓမ္မာတိကရဏံဝိဟေသေးသည့်ဓမ္မာတိကရဏံတရားတော်တည်ဟူသောအကြောင်းကြောင့်လည်းပဲမင်္ဂလာဘုရားကိုနဝိဟေသေးသည့်မညင်းစေပါဗာဟိယအမျိုးသားဟာငါဘုရားကိုတရားတော်တည်ဟူသောအကြောင်းကြောင့်ညင်းစေတဲ့ပုဂ္ဂိုလ်မဟုတ်ဘူးတဲ့အဲ့ဒီလိုဘုရားမိန့်ထားဒါပါဆိုလို့ဒါလေဘာဟိယသရုသာတိမြတ်စွာဘုရားဟောတဲ့တရားကိုလမ်းလေကောင်းမှာဘုရားခြေတော့ဖက်ပြီးတော့နာသွားတယ်သူကိုယ်တိုင်ပဲတရားဟောပါလို့တောင်းပန်တယ်သူကိုယ်တိုင်တရားဟောဖို့တောင်းပန်တယ်ဘာဟိယကဘုရားခြေတော့ဖက်တောင်းပန်တာတရားဟောပါဘုရားဟောပါဘုရားဆွမ်းခံရင်လမ်းလေကောင်းမှာတောင်းပန်ပြီးတော့ပါတယ်တို့မြတ်စွာဘုရားကလည်းတောင်းပန်သည်အလျော်စွာဟောလိုက်တယ်။ဟ
ဟောပြီးတော့တရားကိုသူနားလဲနားတယ်နားပြီးတော့ဘာကြီးကကျင့်သုံးသွားလိုက်တာဖရာခြေတော့ဖဲ့ရင်းနဲ့ဘာကြီးကရဟန္တာဖြစ်သွားတယ်အဲ့ဒီတော့မြတ်စွာဘုရားကပြောတော့တာကဘာကြီးကဒီတရားတွေဟောခိုင်းပြီးတော့ငါဖရာကိုမညှင်းသေးဘူးတဲ့ဘာဖြစ်လို့လဲနားလဲနားတယ်ကျင့်လဲကျင့်တယ်ရဟန္တာလည်းဖြစ်သွားတယ်အဲ့လိုနားပြီးတော့တရားကိုကျင့်တဲ့ပုဂ္ဂိုလ်ဒီဟောတဲ့ပုဂ္ဂိုလ်ကိုညှင်းသေးရမရ
nyin sin ni ja da de bya belo do do pi da na da jaung tia ho re tia na re so da phu yi do tia na pe da ma tu ro ka no jin chan chu ku a thu bu ho pi do ni da taung ne tia na re tia jin ya me myat swa bya ka dan na sa man dhammati karana wi he te pi dhammati karana tia do ti ku do jaung jaung le be ba yi yo ba yi ya so de pogo di ma nga bya ko na wi he te pi ma nyin se ba bu bya ma pe ma mu tu twe pe ma de so au no a chu phit twa de twe jaung ho ya ju na pi Ayamulu Puyindu Hala Yidu Yin Longare Nanya Dainin Ho Bila Dware Puyin Mokin Nanya Ho Dware Tuji Suro Phya Sula Dana Vengkaya Tukden Ho Dware Lu Sule Eri Malay Jisama Ula Sula Dana Vengkaya Tukden Daya Ho Najami Nisim Bido Lare Dauri Nangani Dana Goune Ajin Ho Ba Phya Dana Goune Ajin Ho Ba Phya Ho Re Mya Swa Phya Gara Dana Goune Ajin Do be the Baholail, Mammy Dilla. The Yamin Yugo, then I go near a gym, yes, of your hollow lady, Badia Hoba. Then I go, yeah, go young, a gym of Buddha, Jabad, and Payaging, and the Yamming of Hobade, do be that you would a gym of Babu, no? A ginger, my wooden Agamatan Horaba. Then I go near a gym, would I wouldn't have busy, I didn't have Mula, but it's on the Mubaga. Within our busy, then I lose with it now. Within our jump, then I feel about it. So, within our net, then I eddy a coolie, my shoe wet, then be the whole light of a bay, Louyang, a dave. To use Robia Hoda, Louyang era. Within our busy, then I've been needed to do it. Within our jump, then I've been my solo. Then I go there a jingle, Hoba, Paya solution, and within our shoe wet, then be the hoya. Within our new bathana, the deep town. Era holiday, then I go near Jin, I'll be your Varu Bafia, Varu, Varu, the Pubeka, Vito, Jan Walida. The Jamin, you ho, Ega, Bondriga, Uyen, Yire Jaro, never mean Nagari, Nagan, Biolomosum, Molomosum, the young man. Era Shimau and Adiga, like with the body, hit the Jamin, Badia, Nagel, and Gabian, Jordan Soto, Vibufia, may go meet it. To be that or maybe la. Nanero, maybe, but don't allow you. No? Kaini do prida bantu lekang do daya mele sura baca mini do baca mele naruga do mama dada nawara be niwarena luan mulu meda kamisanda niwarena de kamagune biore kamisanda niwarena jau me ira bayi do daya nabi do bantu lekang do bunyi biolu daga daya nare kama mama dada daya naya mem kamisanda biawada di nami da udi da kuguza sura niwarena sura budu zini ya tabawa Shiro Shida Babe Eddie Niwarana Deya Digo Mimido Najantare Deyabin Pesha Nai on Juza Java Niwarana Dideyane Pema Taini Rabi Dava Buragando Deyana Resuna Jinjan Jugu Atubu Nayara Juza Bido Nama Bido Nayi Upun Bido Deyana Kayugu Buna Java Deyan Babesha Shinomia Pia Pemale Ging, I'm me gung up, they be in my time. You know, Ging, I'm me doing up, they don't you go lend you knew it, Nangara about Shingo to go Biara Mudam. Mother Tan, not don't be big we among Mandandaru, Kandam, Ging, I and Adia, thought in the Osha, Mana, big away, and Domia Ojadu, don't be thinking that of thee. Ging, I and Adia, Ging, I'm me, thought in the Ajimia Osha, Manam, your boy, lava. Among my dan daru gana ho, at the duny go domi, ninja, do the bada dano, minaya go ilo. Eon bandi, the bidder of Mima Ipaya. Any little man out of Bowsing, Anuga, Bambido, Leonade, come a bona joba, the Gambiajin Kurom Yaga. They are sad, eh? That's it, though, big we daru kanda. Now, Ori Mandira Ubagis at Inna, Bari Mandira Ubagis at the
Na mizetan vi devadi, na tali o di devadi. Na manu de gahogi, na amanu de gahogi, na au de gahogi. Na ando budi bawidadi. Eo eva bigwi daru kando, the muda ni no bawidadi, the muda bono, the muda babara. Begawi andamia uje dadu. Thadarugana do de donyevi. Gengaya nadiya gengami e ori mandina ima begando levi. Base na ubagisri gave kamandiri pibanya am. Pari mandira gengami a hove gando levi. Base na ubagisri gave kamandiri pibanya am. Mizi yele gaune levi. Base na than the divi gave milk madwage di pia. Tali thongwa gumbo ne lebe thasi na oudhi didri kiwi dimani ke dhipshi panya am. Thasi na mannu de gaho ki dhari agiwi lule sema dha dhipshi panya am. Thasi na mannu de gaho ki dhari agiwi nale sema dha dhipshi panya am. Thasi na awo de gaho ki dhari agiwi wesu birole miyuk madwa ke dhipshi panya am. Thasi na ando budi bawe thadi. Agay ya duenga le pokbido maswe ke di phe banya am. Kenga mide ka te dunyi di. Dibe kama le kamane ke di phe am. Hube ka le kamane ke di phe am. Jile kama le nimadwa di phe am. Laumo le dimane ke di phe am. Bane khule. Lule masege di phi anna le masege di phi am. Wele masukhe di phi an duenga le mapukhe di phi am. Rado hi. Eo hi dho bhikhwe daru gandha dhamudha ni no bhoi dhati dhamudha bono dhamudha paparam. Bhikhwe ananya uche dhatu ewan dhati ike dhu suke dho. Abji shibbandu makin loke di jito dho daru gandha dhoti dhungi di. Namuda nina, the modrado, nyuti, the muda, bono, the modrado, kaini, the muda, babaro, the modrado, udi, the hiba with the deep belemi. Eri, a bishi bama, look here, Eri King, I'm your name, Yola, the duni, the chivaro, the modra, the wali man, the modra, guyali man. King, I'm your name, Yola, the duni, jilalu, jibekan, the gelu, dini, Eri, the duni, belerego, mayodobu, who began gani, la belerego, mayodobu. Jile gong miyuk dwa bian yin thong mo ma din ni ga yin lepe bin le re gong ma yaw dobu. Adi zidong yin lu se ta lu bi zi na se ta lu bi zi. Andre jung ga yin bin le re gong ma yaw dobu. We so bi da miyuk lu bi zi. Ale gong u gong pao bi da ye wen pao sui dwa ke lu bi zi. Bin le re ma yaw dobu. Adi zidong yin lu se ta lu bi zi na se ta lu bi zi. Andre junga ye benlere gu mayao dobu. Weso bida miyau lu pisi. Ale gong u gong pao bida ye wen pao sui dwa ke lu pisi. Benlere mayao dobu. Babi lu le eri shiche ma luke yin do adi te dongi benle dao yao me era babi lu le. Dangke da he du dando ke do abie shi ma ma lu nye benle do. Yao ihu ngasu ya jine ke da edu abe jao nyao ni humu ka. Ingaya nadiya dhoto. Thamouda nino, thamouda bono, thamouda papara. Bhegwe ya danya uche thadu kingaya nadiya. Kingamiye dhoto yi ayinga lewe. Thamouda nino, thamouda bono, thamouda papara. Thamoudra ya on siwi nii. Kingamiye kuda inga thamoudra si nire adwejo. Eri kingamiye ne aduru palare bidungi ha lewe. Again, we go to Tangere, Andre Shim Yoga, look here in Dulepin at the Motra, Yau made it. Andre Shima de Baba, Jung me, you know, did the Dumbelem Yau Babu, Payata made. Elo made a moonlight, a Kaja road, a Vangarabo, a Shango, the Dunyu, Ayu, Pupila Susu, said that they are not saying needed a shame. Yes, Wabiaga said to Mude. Ewa me, I call big with Dome. Na ori mandira ubagi zada na bari mandira ubagi zada na mizi thandi di zada na tali odi di zada na manu de gaho gi zada.
Na amano de gahoge that na aude gahoge hithati. Na ando buddhi bawi thata ewhi wa bigwi don maybe nibana ni na bawi thata nibana bona nibana babara. Egawe andanya ojedado ewa me wa ka ide dojine. Masha damu ala du zwalin don maybe dejedado live. Oriman dina ima begang ibegang lo taze na uba gisada agewi kamane jagun ipsi am. Pariman dira huma begang hove gandu lebe taze na uba gisada agewi nemane jagun ipsi am. Me zeji le gang nai lebe taze na tanzi deidre agewi miyuk madwa jagun ipsi am. Thale zangwa gumbo nai lebe taze na udiriwira agewi nemane jagun ipsi am. Adina Manu de Gaho gave the give it Lule as a Makanjaya Guni Piam. Adina Amanu de Gaho gave it Nali as a Makanjaya Guni Piam. Adina Awo de Gaho gave the D. I gave it where so be the Lachinado, Mamuja Guni Piam. Adina and Abudi Boydri, I gave it drink a Lamabuja, Masuja Guni Piam. Ewan that D. E. Yagu Yopia Taka, Debbie Shibama, Gilo Keja, Gundi Shida. Though maybe they say that will live in Nibana, Nina, Nibango, Nuja Gundi, Nibana, Bona, Nibango, Kaya Gundi, Nibana, Baba, and Nibango, Udi Jagundi, Boy the Ta, Chija, Big Ole Me. Chilaro that will live at Ilu. They don't need to become Madinolo, who become Madinolo, Yilegam, Mildolo, Dalmo, Madinolo, Luma, Sena, Maza, Wemazo. Adwinga Mabodlo Chitaru that we live Adi Abishi Bama looking in Chitaru that we live Nipan Dan Yao Me Lu Miaswabia Erilo Mida Movie Zagago Yabi or Talai Di Ira Daya Hore Sura Ubamaya Midi Gizi Adanzanandi Bandida Sure Adai Ubama Ubamayane Kahabido Yare Kajaro Wo Bido Mapu Lue Guba Aja Ubama Jwanjin Nine no Mude, Lukata Gundubi, Bizona Mude Labino Payashing at Libby. Lukata Gongo Zagago Sura Muda Domiaswa Paya Paya Zaga Jwanjin Nine Nimbung with Yaku Jizama Ubama Shiku, they don't you Ubama Tavido Batama Denzari. Now Eddie Ubamane Ubamaya Naku, Sabido Habido Bialai. Eddie, they don't need a bishi, Lute, a car, Bele, Jal, the Lube, Chetaro, the Rulebe, Eddie, a bit under a shame, you lose him, Neyman, Yang, Ma, Velo, Yoguda, Payasaka Yata. Elo Yato Mutare, a shame, Manga, or a Batabido, made it. Kainuga Bandi, Ori Mandira Bandi, Bono Chalzo, the Gogo, Nebizuna, Muda, Miaswabia, Ori Mandira, the Edandi, Wesna, Ima Begans, who is the Gadiga, Kainuga Bayo, Kobadle, Miaswabia. I shame me at the Begans, Bago, Kobadle, Manga, I shame me at the Vaga, Monday, Nine Bene, Eddie Matabido, Payago, Mille out day. Manga, the Vaga, Miaswabia, Gumiamido, Mille out day. They have a chimpa, Nibu, Mulejina, Makinga, Mikama. The OG to who joke and the Bayan Tango Mudan, that's why we are getting Amigo. I own you, Bido, Mietem, Yola, they don't need I own you with a honey that they have way. For Manimu, we are Dorangli as a Miakimajil General and Nanda, Nuajong Naga, Nua OG to who go Nuajong Bido, need a bow. Anima Langa or the Baga Pia would not be the made a deep Gansuraga Babale Paya, Hobe Gansuraga Babale Payalo. May go Shiku Agolo down Bido Arikuro, me like. She could damn it or good on Mila Lucy and Payaja, a few shishigal and no naga damn it or lally. Hello, Mego and Shiku Tata, a few shiku Tata Madovane, a made a good beauty good little dwebido, wow. A made a good beauty good dwebido, Madwa, me, Shiuza, Bonino, Breda, Nale Bido, Tabu, the Coop Jojan. Obama Zagaya do Majiba, Ganga Mitsura, the Coop. Any king I mean, a song ho, ye need a bale the motor that ye got the cook. King I mean, ye, bale bien ye. Any king I mean, ma'am, you'll be the ballad that ye, they don't ye. Any, they don't you, king I mean, you'll add it, they don't ye bale my yaw.
Now she named the Andrega Seje, Andrega Shiche. You know, Upamari Benemubian Elezra Gingami Nama Nigga Gingami Diga Vido Nama Dunga Bele. Now Shiku Upama Shiku Salalushi, Alon Upama about the set the Yapa Gingami, Gingami Diga Vido Yapinle, the Motarayi. Divagan who began Saji, the Shiku, a bonlado, Ubama, Punido, Brizamia, Benayale, eh, deset de ya. Ari deset de ya, the Ubama, do, doing, do, Briza, Bon, Batama, Uzuana, Lebu, Gabare, don't solution. Ginga, Mizura, Gabare, le solution, Bali, Doma, Mababi, Ginga, Migu, Atakada, Siaga, David, Pune. Ginga Misura Nesabia Yero Mude Ubamaga Ginga Misura Chitaro de Shambu Ginga Mi Ginga Mide Barada Yi Misun Yina Minet Aquelu Yaramo Duba. Any Ginga Mi Ye Ohunsura de Shambu the Megan Shibago Baya Yubido Hora. Oh, no, Bredamia Ginga Mi Yego Baya Banan Nation Tale Megan Shibago Banan Nation Tale. King Ami in a nation daddy. Anything I'm eating, I eat it by my son. The lay. When lay the motor, my son, dear. Make a ship my chin and boogly bay yaw in so malay, so you be a neighbor, my yaw in so may. Hobra. Daja, when lay the motor, so that neighbor, ye be. Look, yes, of your Eddie Lupia. They are horror in the yam, yes, of your the children, you near him. I've been lay the motor, so that Thunder Rajin Ubumata horror. Yaku di daru kanda mama tu dan jaro. Bela namudra suraha neiban de genga miji esom. Genga mi yeri sibi dolara bela namudra jayen alon somi sese sizia tu mishiro. Mege si ba di udo genga mi ye ahun sibi dolara de do beida leve. Bela jine dure neiban yau bi soye mege si ba ye kisa habi dolara. Kadan karaniya un karaniya biu bagi zaman amiago kadan ngaju loe bibi eri jangan lekamong kabiro. Nih bandai yau biso ini biu lusia kiza ngaju bibi lusia maluro busura eri jaman, no? Nih bandai mayau di bener nih band zombanan di bener dubi dah lusia maluro busura no. Mulai jah unne magu mulai jah li unsura hala sadai bo. Mulai jah unne magu sura di lah. Saya beri surau unyia macam macam yude sahli tu. Bebi dah lidi sama mungkin kan dojo beman dulu cuma bih bulu masuk ne. Tanah lidi nanti ya ayib shalu tak kongkong zonggalu dahsyen lah. Malay maduna mai geru nandra di dewai mam nyolai jah unyia maguem nyolai jah liom lo. Saya beri unyia yitar sahli tu. Bibi dah lidi sama mungkin kan dojan dobi dah tanraji bibi ni dah babi lu leh solusi ini zaliba mungkin lu barai di saya dibe. Elo di zaliba mesti bene biduka si ni dah dobi dah go dayam pia jenun lu biduka di malu si jenun lu di zaliba di si jenun lu. Tanah lidi no daya ayi pialu tanah dia kau ni ta. Lu mama mian biusai ni dah bokuri lu. Tanah ini dan ada yang ayuh jual tanah dia, kau lain ada yang ini ayuh jual yang yang lumba mami juzai ni dah dobi dagu. Tanah ini dan ada yang ayuh jual lu, dekong kau zon kau lu, dahsyen lah, dekong kau sudah kau pada. Dega ni ni, dekong macam mana ni ada dua. Doga pun ni dek bukur dega ni mami juzai ni dah lupa dekong lau berkhana ini dek dega ni mami juzai dek lumba malu. Takong ko erilu lumama duka duriku, songgalu dayshin la. Guna kata ya, ini biasa guna kopi dua dayshin eh. Malay maduna mai keru. Malau be eri daya, ini biasa guna kopi dua day day luna lumai dega eri daya, ini ku matau cemure. Dah jauh, tanpa di dawai mamiolai jauh, une magu mamiolai jali, une mamiu me, no? Ira lusi amal ura busu yang dua bintang mewah me dah jauhnya. Kau ni dah sih. Oh naja mana dengan apa benjol cina mian piaga barel le. Pilih Yesus ni bang bahagia kami Yesus aga. Macam siapa?
Any Megan Shibago, Deago Gaulu, she and Dobi, the Nama, Dedi, Nama, Ningavatama, was as I did a Megan Yashiba. They are a gentle illusion, the Laya, the Maria, Pinya, Venabayale Megan Shiba, a jebuataro, Shimu, and a chula illusion, the Lava Maria, Pinya, Dombaya. Nama Dedi, Nama, Ningaba, Dina Muga, Pinya, Megan Koya. Mama Dedi Adinya Chipong of Punya Kusabido Hobart at a palin. Ari Nama Dedi Nama Nenga Banabago, Binya Megan, Binya Ned, the boat to Dojan Drugo, Binya Megan, Ludilukova. Nya Uzi de Megan. Mama Wazaye, Nama Gamandaya, Nama Aziwai. Divongu God of Dila Megan Kova. Mama Wazazura Gondozaga, Bio, was he do that Livashawa? Lama Gamanda, Gondo alone, Lozo in Gaya Duzai, Kung Shanga. Lama Aziwa, Gondo of them, Wisulushi, Nyadunga, Puni Yoga, then we long Nagu Kung Shanga. Nyadunga Yoda Gari, then when we go on the Long Nagu. I say Lena Lu, a year, rather than a son, no? And I then when we go on Bu. Adding Agu Shangi Lushi, Ibu with Lama Aziwa Pit. Bobita Shambu and Gaya do the Loma was he do the Liba with Shambu at them we in Eddie Buguru at them we long on it, Van Shima, he, them as you are making yard. You know, Lama was a sure making it, Lama Gamanda sure making it, Lama as you are making it, the making Loma with Gila Lucian, the latter Egyptian. The latter Egyptian. Was he do the Liba Gaya do the Loma, Bong Conaba? Any corner by shall know of them with a fun shin ladder, Mama Aziwa the good that day, that she could get it. That Aziwa the Maga, the la lule corre. Of them will long and fun shin fooling, she could milk the la. Any the la mabagayan, do be that making ship by day, oh, yeah. Mama was at Mama Gamada, Mama Aziwa. Any the la making, they would do be that no less hammer making ship by rega, Benabachan. Dila Megan at Dongu, Lama was at Lama Gamada Lama Aziwago and Megan Thoma Noba Megan Shibata Blau Janet. How about it, Janet? Did I believe Diana breathe them ya? They are allo, I do Janet, do Diana breathe them ya? Dila Maluva, Luda Yamido, Mabiomi Jazin. Dila Maluro, Bulu Yamido, Mabiomi Jazine. Come on, bound hearted, but so my body lunate too late, man. Dila Maluva was doing come on, you are judging and I bump with a daughter at Tabanga, injured or judging and I would have a cow, but so my body lugato, jelly man. Dila Maluzoian. Megan Sheba, Loma Pietobi, Benevajan Lee. Megan, Navarre, Nabon, Guare, Payamia, Dubi, the Puella. Making up on it, even what if I do be like a mohoo that the junior added up when he be. As he was so that they laugh making a zumba. And if Loma, the good at Bowen, the lad, the good way, yeah, made it. Mama Gamanda, eh? Mama, why, yeah, mother, mother, did Mama, the mad, did look at it now, bang, I'm making zumba. Why, I'm not a witty, yeah. Mama Zadi Zuraga, Zadi. Mama, Mama, Zamari Zuraga, Zamari Ve. You don't know Megan Zumaga, Zadi Ye, Wiria Ye, Zamari Ye, they are been alone. They are alone. I do Jare do Yogi Nya, Zadi Ye, Wiria Ye, Zamari Ye, Mabai Mapship. And if Zadi Wiria, Zamari, Bongo Guru, Duruga, Betty, Dua, Bombless, Zamari, they would love you to pop. The digale, the marigo, top bump, beat it, Wuria gale, the marigo, top bump, beat it. And if the Riwuria, Naba, Pama, Levi, the Madi Gonswa, Yad, it, the Maria, Chan, I am chin, did it, a dredger. The di Wuria, Nabago, the Madi, the Bound, beat a Duru, Dongugo, the Madi, Megan Cobart. It don't make you by Jolie Lucien, the Lana Madi, Jinya, the Donguechan. The Lana Madi, Jinya, Dongu, that a chunu, do be the Mayaro. Ara Malujan and Nobi Mabaya. Dila Malujan, Nobi, Megan Navar and Niban Chua. Dara, you know? Oh, no, Shoma, they have been, you know, Mia Biagara, Niban, Wame, do be that Mia.
သီလဆိုတဲ့မဲ့ခင်တမာတိဆိုတဲ့မဲ့ခင်ပညာဆိုတဲ့မဲ့ခင်အဲ့ဒီသီလတမာတိပညာသိက္ခာ၃ပါးကျင်တရားဆိုတဲ့မဲ့ခင်၈ပါးအကျေပွားလိုက်တော့ဗောဓိပက္ခိယ139ပါးအဲ့ဒါထပ်ပြီးတော့အကျေပွားလိုက်တော့ပိဋက၃ဘုံနဲ့သီလဆိုတာဝီနည်းပိဋကတစ်ခုလုံးတမာတိဆိုတာသုတ်တံပိဋကတစ်ခုလုံးပညာဆိုတာဗိဓမ္မာပိဋကတစ်ခုလုံးဒီလိုသွားတယ်သီလသမာဓိပညာ၃ပါးကိုအကျေပွားရင်ပိဋက၃ဘုံဖြစ်လာပြန်တယ်ဝီနည်းပိဋကတစ်ခုလုံးကြီးဒါသီလတွေကြီးဟောသုတ်တံပိဋကမှာအဓိကအပြင်သမာဓိကိုဟောတယ်ပညာလည်းပါအဗိဓမ္မာပိဋက9ခန်းကြံကြည့်လိုက်လို့ရှိရင်ပညာတွေကြီးရုပ်နာအကြောင်းကြီးအကျေချေဟောဒါကြောင့်မို့လို့ဘုန်းကြီးတို့ပရိသတ်များသီလသာသနာကောင်းစွာပြုစုလိုကြရင်ဝီနည်းပိဋကကိုတို့ပြီးသားအပေးရမယ်ဝီနည်းသာသနာအပေးရမယ်သမာဓိသာသနာအပေးခြင်းသုတ်တံပိဋကပညာသာသနာအပေးခြင်းယပိဓမ္မပိဋကသီလရောသမာဓိရောပညာရောတို့ချီးမြှောက်အပေးကြဆိုလို့ရှိရင်ပိဋက၃ဘုံမကွယ်မပြောက်အောင်တို့ပြီးသားချီးမြှောက်ဖို့ပဲအဓမ္မကင်ရှင်ပါရောဘောဓိပက္ခိယ139ပါးရောသိက္ခာ3ပါးရောအပေါ်လို့ပါပြီးတော့သွားတယ်။ဒါရင်ဒီတော့မဲ့ခင်တရား7ပါးဆိုတာတို့ပြည်သားနားလည်ကြပြီခင်ဃာမြည်ရေတဲ့။အဲဒီခင်ဃာမြည်ရေအရင်မှာတသွင်းသွင်းစီးစင်းပြီးတော့လာတဲ့ခင်ဃာမြည်ရေအရင်မှာမျောပြီးတော့ပါလာတဲ့သစ်တုံးကြီးကဘာနဲ့အလားတရန်တူတဲ့လဲဆိုလို့ရှိရင်သမ္မာဒိဋ္ဌိဉာဏ်လို့ခေါ်တဲ့ယုံနာ၅ပါးကိုကောင်းစွာပြည့်သိမြင်တဲ့သမ္မာဒိဋ္ဌိဉာဏ်ဆိုတာသေတုံကြီးနဲ့ပမာတူတယ်လို့မြတ်စွာဘုရားကဒီနေရာမှာညွှန်ပြတယ်။ဥပမာ၃ခုစပ်ပြီးတော့မှတ်ထား။ခေင္ကမိယေဆိုတာကအမဲခင်၈ပါးပါပဲ။ပင်လယ်သဘောတရားကြီးဆိုတာကနိဗ္ဗာန်ပါပဲ။အဲဒီခေင္ကမိယေထဲမှာမျောပြီးတော့လာတဲ့သေတုံကြီးဆိုတာကသမ္မာဒိဋ္ဌိဉာဏ်နမရူပပရိစ္ဆေဒဉာဏ်ကစပါအဲဒီသမ္မာဒိဋ္ဌိအသိဉာဏ်နဲ့တူတဲ့သမ္မာဒိဋ္ဌိအသိဉာဏ်ဆိုတဲ့သစ်တုံးကြီးခင်ဃာမြေကြီးအဟုန်မှမျောပြီးတော့လာတဲ့အခါကျတော့အကယ်၍အဲဒီသမ္မာဒိဋ္ဌိဉာဏ်တူသောသစ်တုံးကြီးသည်ဒီဘက်ကမှကနေရင်ဟိုဘက်ကမှတင်နေရင်ရေလေကောင်မြုပ်ရင်သံမောတင်လူဆိုင်နတ်ဆိုင်ရင်ဝဲဆုပ်ရင်အတွင်းပုတ်ပြီးတော့သွားမယ်ဆိုရင်နဲ့ပင်လေသမုဒ္ဒရာဆိုတဲ့နိဗ္ဗာန်ကိုရောက်တော့မယ်မဟုတ်ပါဘူးလို့မြတ်စွာဘုရားကအဲဒီလိုပြတယ်အဲ့ဒါဓာတုကနာမသုတ်တံတစ်ခုလုံးရဲ့စုစုချုပ်အတိပဲဒီတော့သမ္မာဒိဋ္ဌိအသိဉာဏ်ဆိုတာတို့ပြည်သားဘယ်လိုလုပ်ပြီးတော့ရမလဲတဲ့သစ်တုံးကြီးနဲ့ပမာတူတဲ့သမ္မာဒိဋ္ဌိအသိဉာဏ်ဘယ်လိုလုပ်ရမလဲဆိုရင်သမ္မာဒိဋ္ဌိဉာဏ်ရဘုံကိုဘုံကြီးရှိဥစွာအနည်းငယ်ချပြီးတော့ပြောကြအောင်ဆိုသမ္မာဒိဋ္ဌိဉာဏ်ဆိုတာဥပဒနာကမ္မတံစီးပြန်ပွားများအတုလိုကြတဲ့ယောဂီပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့အနေနဲ့သမ္မာဒိဋ္ဌိဉာဏ်ရအောင်ပထမဥစွာယူရမယ်။သမ္မာဒိဋ္ဌိဉာဏ်ယူသူတော့ကမ္မဋ္ဌာန်းစည်းပြန်းနေတဲ့အခါမှာသမ္မာဒိဋ္ဌိဉာဏ်ယူပုံကိုဘုန်းကြီးတို့သဘောကျပြီးတော့ထားတဲ့အာနာပါနသတိကနေစပြီးတော့ပြောရအောင်။အာနာပါနသတိကမ္မဋ္ဌာန်းစည်းပြန်းလို့တဲ့ယောဂီပုဂ္ဂိုလ်ပါသူတော်ကောင်းတို့သည်အရိညာကတောဒုက္ခမူလကတောသုညာကာရကတောနိတိတတိပါဠိငါအာဘူးစိတ်တော်ဥဆုံးကာယံပဏိဒါယပရိမုခံတရင်ဥပတပိတဝါဆိုတဲ့ပါဠိတော်များအတိုင်းအရိညကတောတရားအထုမဲ့ပုဂ္ဂိုလ်များဘယ်သွားရမလဲတော်တဲ့ကိုသွားရောဂါမူလကတောအသစ်တပင်ယဝတပင်ယင်ကိုချင်းကသုံးညာကာရကတောစိတ်ရှင်နဲ့အိမ်ငန်းကြောင်ကတိုက်ခန်းကိုချင်းကဒီပါဠိတော်မှာနေရာတို့ပိသဘယ်နှချက်ပေးလိုက်လဲတော်ရဲ့သစ်ပင်ရင်ရဲ့စိတ်ငြိမ်သောကြောင်းကန်းအိမ်ကတိုက်ခိုင်းရဲ့ဆိုပြီးတော့နေရာ၃မျိုးပြတော်တဲ့ဘာကြောင့်သွားရမှာလဲလို့ဆိုလို့ရှိရင်တော်ဆိုတာဟာမျက်စိအာယုနာအာယုလို့ခေါ်တဲ့ကမ္မထံကိုအနောက်ရှေ့အပေးဆုံးအာယုနှစ်ပါးစိတ်တယ်ကမ္မထံအာထုတ်တဲ့ယောဂီများအနောက်ရှေ့အပေးဆုံးဟာမျက်စိအာယုနဲ့နာအာယုနှစ်ခုမျက်စိကမမြင်ချင်တာတွေထပ်တလဲလဲမြင်နေရနားထဲမကြားသင့်တာတွေထပ်ခါတက်ကကြံ့နေရရင်ကမ္မထအာယုံပြစ်တယ်။အဲ့ဒီမျက်စိနားမှာအနောက်ရှက်ပြီးတဲ့ယူပါယုံတတ်တာယုံအာယုံနှစ်ပါးကလည်းတို့မြို့တွေထဲအပေါ်ဆုံး။ရွာတွေထဲမှာအပေါ်ဆုံး။အဲ့ဒါမြို့တွေရွာထဲမှာဆိုလို့ရှိရင်မျက်စိကလည်းမြင်ရနားကလည်းတတလဲလဲကြားပြီးတော့နေရတဲ့အတွက်ကြောင့်ကမ္မထရဲ့အနောက်ရှက်ဖြစ်တတ်တယ်တဲ့။ဒါကြောင့်မြတ်စွာဘုရားကတရားအားထုတ်လို့ရင်ရှင်းသားတို့အရိညာကတော့တော်တဲ့တောင်းတဲ့ကိုရှင်းကကြပါဒုက္ခမူလကတောတဲ့သစ်တပင်ချင်းဝါတပင်ချင်းကိုစိတ်ညင်ရာချင်းကကြပါတဲ့
အဲ့လိုမှတော့တဲ့တောင်းနဲ့မသွားရဲလို့ရှိရင်မသွားနိုင်လို့ရှိရင်လည်းပဲသုံးညာဂါရသုံးညာအဂါရစိတ်ငြိမ်တော့အိမ်ကန်ကြောင်းကန်တိုက်ခန်းရိပ်သာခန်းလို့ခေါ်တဲ့စိတ်ငြိမ်တော့အိမ်တစ်ခုခုအဆောက်အဦးတစ်ခုခုမှာလည်းပဲအားထုတ်လို့ရပါတယ်တဲ့အဲ့ဒါလုံညာအဂါရစိတ်ငြိမ်တော့အိမ်ကြောင်းမှာအားထုတ်လို့ရတယ်ဆိုတော့ဘုန်းကြီးတို့တရားနာပရိသတ်များကဟေးတို့အိမ်လဲအားထုတ်လို့ဖြစ်တယ်
Mimi ain't he saying yin been saying yado leve? Mimi ain't he saying yin been saying yado leve? Papiado, good nini jani apini. Mimi nini jani atani jani azura bapi dadale, nini ja. Niyama nire bugure mimiru ayung houndwe, yamiro bolada de. Bona jama lega lapino geno miapia, saliga down lukore. Kimi liga miganga saliga down madre no miro nidena mure akama. Saliya down lule kore, saliga down lule kore. Ari down yiga, we younger do pupwe biro nire down yi. Awega ne jila lu shi yin kare ne yang ne ma lu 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 na di lu tiya. Ay lu piu pui ni lo dao ni te ku bo ma paya jen zin dung ni re. Ay dao wun sa li ka dao. Kimi li ka miya kan. Ay dao te paya zin dung do mu de a chi nung ka paya ye piu su lu jui ni re alu a jui po gu ka me giya. Me giya ma te. Ananda ma hao te bu. Megia bari phaya tu su lou jwe ni kimili ga mi kan ga zan tu ywa megia ga song kan jwa song kan jwa do song kan a pyan ma mi kan ta lyaw tu ba ji twi la le so do sain so nyu mong pi do ni de taye u yin ji de ku twi ke tain la so twi nyu mong pi do ni de taye u yin ji de ku megia ma de twi pi do la de ai lo sain so nyu mong do taye do ji twi la de megia ku ro yin myat ga myat swa phaya than mo yauk de a ka ja do a shin phaya พญาตะเบ็ดดอซ้อนกันเปลี่ยนในลังกี้มาสิ้นสู่ญูหมองเนี่ยเตโตจิกูตุ้ยเก็บบาระพญาเตยอาทุจิตะบวยเตปิรก้องเนี่ยเตโตจิบาไอ้เตโตจิเนี่ยพญาตะเบ็ดดอตั้วปิรเตยอาทุบะยะสิเมษวาพญากูเมกิยากะเหลี่ยวท่าเดไอ้คันมาปุญญะชาวบาตะเบ็ดตะเป็นญาณชินอเมียพญากะเมกิยะมะดีกูอะละเมกิยะอากาโลเมกิยะ ชิดาเมกิยะตั้วบ่มาตอเตบูแม้ไอ้เตตอเดมาตั้วแน่พญากะด่าเมกิยะกะดุติยะอจิณฑะชอกพญากะดุติยะอจิณฑะตัตติยะอจิณฑะชอกด่าสรุฏฐะอจิณฑะชอกเปลี่ยนแน่กายดะลောက်ตรงต้าไม่ยะชิดาเมกิยะตั้วรอบ่มีเนาะเปตานเนี่ยเมกิยะเปตั้วมะแลเมกิยะเตยอูยินจีเดกูตั้วแม้บ่รู้ผู้แล เตยอาถุยาอ๋องตั้วเมเด้เตยดอเดยอกดีโซเดอกาจาโรมาจ๊อกชาจีตะคู่อบอมาบาลังงาอาบุสัยตวาอุซงกายาปณิฏายาสาติภิญปาลีดอลาเดอะไดยะจานันนากะลิมะเนกะเปียวเกเดอะเดมะลิงกุยปิโดถ่ายขานากูเผ่องๆกะลิท้านปิโดนาธิวามาชีเนเดอะตั่วเดลีวนเดลีโกตัตติกัดปิโดชุมาปิโดณีบาอีเปีย ဒါပေမဲ့မေဂိယသန္တံဘာတွေဖြစ်လာတော့ဆိုတော့တယောအကုသလဝိတက်ကဥပေဇန္တိကာမဝိတက်ကောဗျာပါဒဝိတက်ကောဝိဟိသဝိတက်ကောတဲ့မေဂိယဖြစ်လာတဲ့အကုသို့ဝိတက်သုံးပါသူရှုမှတ်ပွားများနေတဲ့နာသီဝမှာရှိနေတဲ့ထွက်လီဝင်လီတိဟုသောဝါယောဒကမ္မထံသူညံတဲ့မပေါ်ဘူးဘာလာပေါ်နေလဲဆိုလို့ရှိရင်အဲ့ဒီကြောက်ပြာပေါ်ထိုင်နေတဲ့သင်္ကန်းယုံထားတဲ့မေဂိယဟာ ပေါင်းနေနှစ်တောင်းနေဆလွယ်နေသံလျက်နေနဲ့ပလင်မော်ထိုင်ပြီးတော့သလုံးတော်ပေါ်ထိုင်ပြီးတော့ရှင်မယင်ကြီးဖြစ်နေတယ်သူစိတ်ထဲမှာမေဂိယတရားအထုတ်ရင်းနဲ့ဘုန်းကြီးတို့ပရိသတ်စိတ်ထဲဘာတွေဖြစ်နေတော့ရှင်ဘယင်ဖြစ်တယ်တဲ့အဲဒီရှင်ဘယင်ဖြစ်နေတဲ့မေဂိယမတည်တော်တော့ဂျာဘာဖြစ်လာပြန်လဲဆိုတော့ဝဲဘက်ကမိဘရာပေါင်း 1600
တိုင်းတိုင်းနဲ့သူကနိုင်တယ်ဟိုဘက်ကရန်သူရှင်မရင်ဖမ်းလာရန်သူဘက်ကစစ်သားတွေဖမ်းပြီးတော့လမ်းမူးကြီးမှရသေးနာပရိတွေဖမ်းပြီးတော့လာခဲ့ရှေ့တော်မှာရောက်ပြီဆိုလို့ရင်အဲ့ဒီပုံကိုယ်ကြီးအကုန်သေးတံပဲလည်းပဲဒါနဲ့ပိုက်သားစီစီရင်ချက်တွေချမိဖုရားတွေနဲ့တော်တော်ကြာစစ်ဖုရားပြန်တယ်တော်တော်ကြာတဲ့အခါကျမှအဲ့ဒီရန်သူတွေဖမ်းပြီးတော့လာဒီနေရာ ဒေတံပြပြီးတော့တရားစီရင်ပြီးတော့နေရပြန်တယ်မိဂိယဖြစ်နေပုံအဲ့ဒီလိုနဲ့အားထုတ်ပြီးတော့နေလိုက်တာတရက်နေရက်၃ရက်လောက်ကြာပြီးတော့သွားတယ်တဲ့ရှင်မယင်ဖြစ်တာကနေပြီးတော့ကိုမတက်ဘူးသူတရားဟာရှင်မယင်မှာဆုံးတယ်ဘုရားတို့ပရိသတ်ကိုဘယ်လိုလဲမနေ့ကကိုဘုန်းကြီးပြောသလိုပေါ့နော်လူကရိပ်သက်စိတ်ကအိမ်မှာပေါ့အဲ့ဒီလိုမိဂိယမရေတရားလို့အားထုတ်နေတဲ့ရှင်မယင်ဖြစ်နေတော့ လုံးရကြာသွားပြီတဲ့မိဖုရားရင်းနဲ့ပြောတဲ့အချင်းပြောလဲစေဘောကြီးဆင်းရွက်တဲ့အချင်းဆင်းရွက်လိုက်ရံသူတွေဖန့်လာပြီးတော့သတ်တဲ့အချင်းသတ်လိုက်နဲ့အဲ့ဒီလိုကာမဝိတ္တပြဘာဒဝိတ္တဝိဟိနာဝိတ္တကာမဂုဏ်ခံစားတဲ့အချင်းစီကာမဝိတ္တတဖက်ရံသူနဲ့စေခင်းနဲ့ပြဘာဒဝိတ္တအဲ့ဒီစေဘောနိုင်လာလို့ရံသူတွေကိုသတ်ပြညင်းစဲမဲ့ဆိုတဲ့ဝိဟိနာဝိတ္တအကုသဝိတ္တသုံးပါတာပဲ အဲ့ဒါတွေဖြစ်စိတ်ညစ်နေတော့မေကြီးကသုံးရက်လောက်ကြာလဲကြာရောသဘေးကလေးလွယ်ပြီးတော့ဘုရားရှိရာပြန်တက်သွားတယ်တဲ့ဇာလိကတောင်ရှင်ဘုရားဘုရားတပည့်တော်အလုံးစိတ်ငြိမ်သောတရက်တို့ကြီးသွားပြီးတော့တရားအထုတ်ပါရဲ့ကာယဝိဝေကလို့ခေါ်တဲ့အပေါင်းအဖော်တယောက်မှမရှိဘဲနဲ့ဘယ်လိုပင်စိတ်ငြိမ်မင်စိတ်ငြိမ်냐တော့လေပဲတပည့်တော်စိတ်သေးတော့မစိတ်ငြိမ်ဘူးတဲ့လူကစိတ်ငြိမ်ပြီးမဲ့စိတ
တွေ့တဲ့ဘုရားတပည့်တော်300ချင်းကုန်ခဲ့ပါပြီ။ခြေသားမေကြီးကဘယ်လိုဖြစ်တုံကြောစမ်းဟာဆိုတော့မှမေကြီးကသူဖြစ်ပုံနဲ့အကုန်ပြန်ပြီးတော့လျှောက်ထား။အဲ့ဒီတော့မြတ်စွာဘုရားကပြောတယ်ခြေသားမေကြီးကငါမပြောဘူးလားစကားမင်းဒီနေရာမသွားနဲ့ငါပြောသားပဲ။အဲ့ဒီတော်ကြီးဟာတရားမဟုတ်ဘူးခြေသားမေကြီးကဘဝ900တိတိအဲ့ဒီနေရာမှာမင်းဒီတဲ့ရှင်ဘရင်ဖြစ်ပြီးတော့ဒီနံအုပ်ချုပ်မင်းလုပ်ပြီးတော့လာခဲ့တာမင်းရဲ့နန်းတော်နေရာဟောင်းကြီးပါလားတဲ့သူနန်းတော်ဖြစ်ခဲ့တဲ့နေရာဟောင်းကြီးသူ့သရတော်ကြီးဟာယခုဘဝကြည်လိုက်တော့တရားအထုပ်မှုကောင်းတဲ့စိတ်ဆူညုံမုံနေတဲ့သရတော်ကြီးနော်ဒါပေမဲ့လွန်ခဲ့တဲ့ဘဝတွေတုန်းကသူရှင်ဘရင်ဖြစ်လာတာအဲ့ဒီနေရာမှာဘဝ900ဒီတော့ပါတဲ့